အားလုံးပဲမင်္ဂလာပါသင်္ကန်းစာအတစ်ဆာမယ်နော် ဒီနေ့သင်ခန်းစာရဲ့ရွေးချက်ကတော့နောက်ဆက်တွဲလှုပ်ရှားမှုတွေကိုကိုယ်ကဘာလဲဆိုတာကိုရွေးတရရမှာပေါ့။ဒါမျိုးတွေရဲ့နောက်ပြီးတော့အចောင်းယာနဲ့ kait ညီတဲ့ပုံလေးစားတွေကိုရွေးမယ်။နောက်ပြီးတော့အចောင်းယာတွေကနေအချက်လက်တွေကိုရှာဖွေဖော်ထုတ်တာတွေမျိုးကိုကျမတို့လေ့ကျင့်ကြည့်ကြမယ်။နော်။မေခွန်းပုံစံကတော့2မျိုးစီရှိတယ်။နားထောင်မှုမေခွန်းထဲမှာဂျာတော့ဆက်ပြောရမယ့်စကားတွေကိုရွေးချယ်တာပါမယ်။နောက်ပြီးတော့အចောင်းယာနဲ့ kait ညီတဲ့ရုပ်ပုံလေးကိုရွေးတာပါမယ်။ပြီးတော့အဖက်မေခွန်းထဲမှာဂျာတော့ကွက်လပ်ဖြည့်တာရယ်၊ဒူတာရွေးတာရယ်ရှိမယ်။နောက်ပြီးတော့အចောင်းယာနဲ့သက်ဆိုင်တိနိုင်တာဘာလဲဆိုတာကိုရှာဖွေ 국보 나랑 아파트 가인 나랑 지야 처음 뵙다, 환영하다, 축하하다, 가방, 잠깐만, 편하다, 짧다. 5 번. 처음 뵙겠습니다. 拿套ပြီล่ะบาပြောตัวละช้องบิกัสนีดาလို့ပြောตัวละช้องบิกัสนีดาဆိုတာပါလဲတိုက်ရိုက်ပြောရင်တော့ပထမအဆုံးတွေ့ရတာဖြစ်ပါတယ်ဗောပထမအဆုံးတွေ့ရတာဖြစ်ပါတယ်မြန်မာမှုပြပြီးတော့စီလီယံပြောရင်တော့တွေ့ရတာဝန်တာပါတယ်ဆိုတာပဲရှိတာဗောเนาะတွေ့ရတာဝန်တာပါတယ်ထားပါတော့အဲ့တော့မေကွန်ကောင်းစီတခြားတော့ကြည့်ကြည့်အောင်타움을듣고아바로나하움이러이어지는말ဆက် lambda ဇကာတဲ့ဆက် lambda ဇကာကိုကျွန်တော်တို့ရွေးပြရမှာအဲ့တော့မိန်းကလေးအတန်နဲ့တခွန်ပြောလိုက်တယ် จมัรน้าถองพี่รอเซตเปียวยาเมซกาวยุ oh, ้ยไปอ่ะมาไอ้อ่อน้าเตี่ยวก็บาเปียวมะเลยเปาะตุยตุยยาราวันตาบาเดปรทมะอูซงตุยซงนาผิดบาเดลุตะค้นเปียวทวาเดไอ้น้ามาจมัรโหวาไชลโมแกซึมนิดาเมียเมียซาบาเมเลยบอกมะล่ะไชลจินึมนิดาซึมพีบาเดนีกาวมาเดเลยเผีมมะล่ะจองมัลโอเรมันนิดาทึกแงมึดยาราจาบีนอลุเผีมมะล่ะดามอมอโฮยีมัมมาซอบังกาซึมนิดาตุยยาราวันตาบาเดเลยเผีมมะล่ะไอ้อ่อ ကိုနားထောင်လိုက်တဲ့အကြောင်းအရာနဲ့ဆက်ပြီးတော့ဖြေရမယ့်အကြောင်းအရာဆက်ပြီးတော့ပြောရမယ့်အကြောင်းအရာနဲ့ရွေးပေးပါဆိုတော့အဆင်ပြေဆုံးဘာဖြစ်မလဲတွေးရတာဝန်တာပါတယ်ဖြစ်မှာပေါ့촘비겠습니다만나서반갑습니다피야마ပေါ나လဲမလာ에에းအခုလိ나나ုမျိုးနားထောင်လိုက်တဲ့အကြောင်းအရာနဲ့ဆက်လာမယ့်ဟာကိုရွေးရတာဖြစ်ပါတယ်နောက်တော့ပေါ်နားထောင်ကြအောင်6번여기앉으세요봐ပြောသွားလဲ 여기앉으세요.여기앉으세요.말레.디마타이마라고벼라.여기앉으세요.디마타이마.메콩아말레.이요지노말샙비러벼와메스가바에서러.두디야루벼와메스가.တယောက်ကပြောတယ်.နောက်တစ်ယောက်ကပြောမယ့်စကားကိုကျွန်တော်တို့쥐ပေးရမယ်.디마타이마လို့벼ရင်고맙습니다.찌소드니다.찌소드니다.လို့벼မလား.ကရော습니다.ဟုတ်ပါတယ်လို့벼မလား.환영합니다.쪼소바레လို့벼မလား.축하합니다.고뉴바레လို့벼မလား.바벼요. 제주도 말해봐. 타이머니아 비데스로 바비엄레 여기 앉으세요. 고맙습니다, 비야마보. 야마나 나로나 상지야1 5 번. 저거 우리 가방 같은데요. 제가 가지고 올게요. 잠깐만 기다려요. 나랑 비빌라바비도래 저거 우리 가방 같은데요. 아이 저거저거호하우리가방나로에호하가나로에같은데요네두래라고벼라너나로에로틀네나로에네두래호하나로에네두래애로벼라그래서저거우리가방같은데요여자애가벼래제가가지고올게요제가가지고올게요츠너유라게메츠너유우비로라게메잠깐만기다려기다려요 잠깐만기다려요카나리사옴ပါကျွန်တော်ယူလာခဲ့မယ်ခနာလီဆောင်ပါနားထောင်လိုက်တယ်ဟိုကငါတို့အိနေတူတယ်အာကျွန်တော်သွားယူလာခဲ့မယ်ခနာဆောင်ပါလို့ပြောတယ်ဒီအကြောင်းအရနားထောင်ပြီးသားမေခုံးကောင်းကြရပါပြောရလဲအိုင်မတ်ဇင်းခရင်အော်ကအကြောင်းအရကိုနားထောင်ပြီးတော့မှန်ကန်တဲ့ရုပ်ပုံကိုယူပါတဲ့ကိုကြားလိုက်တဲ့စကားစကားပြောအပြန်လှန်ပြောတဲ့ဟာနားထောင်ပြီးတော့မှန်ကန်တဲ့ရုပ်ပုံယူရမှာဆိုတော့ရုပ်ပုံတစ်ချက်လောက်ကြည့်ကြအောင် ဒါကပါလေလေးစိတ်မှာအိတ်ရွေးတဲ့နေရဟုတ်တယ်ဟုတ်လေးစိတ်ကအိတ်ရွေးတဲ့နေမှာအိတ်ကထွက်လာနေတယ်음ဒီကကြတော့အိတ်ကထွက်လာနေပြီမဲ့သူတို့နှစ်ယောက်ကအိတ်ကိုကြောခိုင်းထားတယ်ဟုတ်တယ်ဟုတ်ကြောခိုင်းထားတယ်ဒီကကြတော့ဒါပါလေယထာတို့လေးရင်တို့နေမှာပေါ့နော်လေးမှာထိုင်ခါနေထိုင်ကုန်ပင်နာလေးမှာရှိနေတာဒါကကြတော့ယထာတို့လေးရင်တို့မှာအိတ်ကိုအပေါ်တင်နေတာဆိုတော့အဖြစ်ရဘလို့ဖြစ်မလဲ 그나바비래 호이건 가로인래아유도 피아 바벌래디하피야피아바디로보바 나도 나지 아. 육 번. 음 편하고 좋네요. 그런데 좀 짧은 것 같아요. 그럼 이 바지를 한번 입어 보세요. 바비래 음.턴하고좋네요.그 <음> 래.알아봐보여야될에서라따당따다싶히고강다베래.그런데좀짧은거같아요.다음에는에또오리래로틀네래.아여자애가보여래따당따다싶히고강다베래.다음에는에또오래틀네래.맹애리가보여래그럼입어지르한번입어보세요.다소인디방미오두카락워지바루맹애리가보여래.아이러메곤강색이대철리지진라야.다음대화를듣고아빠 စကားပြောကိုနားထောင်ပြီးတော့အိုင်မာတင်ခရင်ကိုင်နည်းရဲ့ရုပ်ပုံမှန်ကန်တဲ့ရုပ်ပုံကိုရွေးပါဆိုတော့ကျွန်တော်ရုပ်ပုံရွေးပေးရမှာပေါ့အဲ့တော့ရုပ်ပုံကိုနည်းနည်းအသေးစိတ်လေးကြည့်ကြည့်အောင်ဒီမှာကယောက်ျားလေးကအင်းကြီးကိုလက်ညှိုးထိုးပြနေတယ်ဒီမှာကယောက်ျားလေးကမှန်ကြည့်ပြီးတော့စကားပြောနေတော့မိန်းကလေးကဘောင်းမီလေးတစ်ထဲကင်ထားတယ်နော်ဒါကကျတော့ယောက်ျားလေးကဘောင်းမီနှစ်ထဲကင်ပြထားတယ်ဒီយ៉ាងကောင်းလားဒီយ៉ាងကောင်းလားပေါ့ဒါကကျတော့ number 4ကကျတော့အပတ်စံရှင်းတာပေါ့ပတ်စံရှင်းပြီးတော့ แอบเปลี่ยนเอาเมป๋องမျိုးပေါ့အဲ့တော့ကျမတို့ကခုနပြောသွားတာပါလေအဆင်ပြေသားပဲဒါပေမဲ့မဖြစ်လဲแน่ๆလေးဟိုโตနေတယ်လို့ထင်တယ်ဆိုတော့เบပုံอ่ะอဆင်ပြေมั้ยဖြည့်อ่ะ नंबर 1ဖြည့်ရမှာပေါ့เนาะဖြည့်อ่ะ नंबर 1ဖြည့်ပါတယ်ဒီလိုပုံစံမျိုးဖြစ်ပါတယ်၄ဂျင်ငန်းจริงๆอ่ะ၄ဂျင်ကจร 오랜만입니다.못뒈하다자비.오랜만입니다.이루띠아우메셋ပြီးတော့ပြန်တွေ့တဲ့ခါကျရင်လူဟောင်းတွေပြန်တွေ့တဲ့ခါကျရင်오랜만입니다.로떠올마레.오랜만입니다.오랜만입니다.ဒီမှာနားအသက်လေးပါရနော်။ဒါလေးမှတ်ထား။နောက်ပြီးတော့우디가방같은데요.같은데요.그래서가리မှတ်ထားလိုက်ပါ.ဒါနဲ့တူတယ်.ဒါလို့ထင်တယ်လို့ပြောတဲ့ခါကျရင်나옹နဲ့တွေ့တော့တာပေါ့။နန်နဲ့တွေ့ပြီးတော့나옹နဲ့တွေ့ပြီးတော့ငါတို့အိတ်ထင်တယ်နော်။ 아로있네두대.애လို့서블로별래.우리가방같은데요.라고별래.우리가방같은데요.짧은거같아요.또레로틀네.사진도르네.로틀네.엔진이도르네.로별래.짧은거같아요.짧은거같아요.짧은거같아요.딜로며뜯을라이리래째다라이빠오.아서요.저와로어팻메고니짹비로떠오면나.혼자.경치. 그림을 그리다, 엽서, 야구장, 치킨, 경기, 별루. 파지 않나예 강승연 사비 패지메 다음을 읽고 물음에 답하십시오. 아바로 팝이로미공미고 피바. 알루미오 아바로 팝비로미공미고 피바. 아바로 나타미로 미공미고 피바. 저래 장면한 예, 후마 미공 나쿠시 바다바래 다오드리타메노 오상황피래가자 메고안ောက်바이메고님이야.디로메고님이ဖြစ်ပါ रे. 사바이두바이메고နှစ်ခုဖြစ်ပါ रे. အကြောင်းအရကြီးကြီးမယ်.우리형은도고와 रे. 나루고와혼자တယောက်테여행을자주갑니다.문장하나캐이도아 रे. 여행을갑니다.케이도아 रे. 자주갑니다.문장하나도아 रे. 여행하면서아름다운경치를보면케이도아이네여행하면서아름다운경치를보면라바레슈긴님을တွေ့이인네.꽌လက်လို့대 रे. 나슈킨님으띄인꽌랏롯데삐러그디고그것을가족이나친구들에게선물합니다.삐러에라고미다스으대가족미다스이나도모호친구동네즈님으고선물합니다.알아서한번비바래.아이러카이뒤와헤네랗빠래슈킨님으띄인꽌랏롯데삐러에라리고미다스으님네동네즈님으를싸옹베데.효응이그린고스은 아꼬가 디예수엘라이덴리 아리가래. 모두 멋있습니다. 아꼬 라래래. 라래보는 아꼬 라래따야래보. 아예수 라이덴이 아리야. 아 라래래. 형은 오늘 저에게 아가 디네 찐오고 예쁜 바다 그림 라빠레 빌레비인 역부지 가고 죽었습니다. 빌게바래래나비러 저도 그곳에 한번 가보고 싶습니다. 한번가보고싶습니다.တစ်ခေါက်တော့သွာ um းက um ြည့်ချင်တယ်။저도그곳에ကျွန်တော်လည်းအဲ့နေရာကိုတစ်ခေါက်တော့သွားကြည့်ချင်ပါရတယ်။အဲ့တော့မေကုန်းကောင်းစရာဘာဖြစ်မလဲဆိုပြီးကြကြည့်ရအောင်။ကပေးထားတယ်။기역보노.에들어갈알맞은말을고르십시오들아.가로예ထားတဲ့것럿.가로예ထားတဲ့것럿을웬요약면앞이로유회봐.소로ကြကြည့်ရအောင်.여러분가껏럿가그릅습니다레. ติกก็บาไปได้สาเยเดวัตถุเยตึหลือမျို औ, းဟာสาတွေเยเดยอบซောรือ쌈นีดาပို့စက리고ဝဲတယ်ပို့စကတွေဝဲတယ်ဂရ िम 으ลဂရ िम နီดาပ జి รีซွဲတယ်ပ జి ဆွဲတယ်စာဂျิน으ลติกซึมနီดาတပုန်ရိုက်တယ်အဲ့တော့ဘာဖြစ်မလဲ तू อ่ะဒီမှအနောက်ကိုနည်းနည်းဖတ်ကြည့်ကြအောင်အဲ့ဒီဟာကိုမိသားစုတွေကိုပြီးတယ်အကိုကရေးဆွဲလိုက်တဲ့နေဟာတွေကအကုန်လုံးလှတယ်ဆိုတော့ဘာပြောချင်တာလဲ 그림을그립니다.아피아마버.나아고가디마서인캐위도와이네ຫຼပ်ပတဲ qua, ့နေရာတွေတ um, ွ wa, ေ ba, ba ့ရင်꽌လက်လောက်တယ်.바လို့믈래.ပုံ쇠တယ်။쇠ပြီးတော့မိသားစုနဲ့ငွေချင်းနေပေးတယ်။아고예쇠라이တဲ့ပုံတွေကအကုန်ຫຼားတယ်။ဒီလိုဖြေရမှာဖြစ်ပါတယ်.ရမလား?အဖြေကနံပါတ်3ပေါ့.그림을그립니다.아이러메곤파지지야오.이그림의내용과같은것을고르십시오.메곤떵와비뒈라.바바ပြော타라래. ဒီစာအပိုင်းရဲ့အကြောင်းအရာနဲ့တူတာကိုရွေးခိုင်းတယ်ခုနကတော့ကွက်လပ်ဖြည့်ခိုင်းတယ်အခုကအကြောင်းအရာနဲ့တူတာကိုရွေးခိုင်းတယ်ဆိုတော့ခုနကကျမတို့ဖတ်လိုက်တဲ့အကြောင်းအရာနဲ့1 3 4တူသလားဆိုတာဖတ်ကြည့်ကြပါမလို့အရင်ဆုံးတစ်ကိုဖတ်ကြည့်ကြအောင်တစ်ကပြောတယ်ဟျောင်း은보통가족과여행을갑니다.အ꼬가따만아피아미아피보통미다스우네ခ이도와တယ်အ꼬ကဟုတ်လားအ미아피미다스우네ခ이도와ဒီမှာဘလို့ပြောထားလဲကျွန်တော်တို့ရဲ့အ꼬ကတရား우แทမ जा ခနာခ이도와တယ်လို့ပြောထားတယ် တယောက်တည်းမကြခနာခေးသွားတယ်ဆိုတာနဲနံပါတ်၁ကပြောထားတဲ့ပုံမှန်အဖြစ်ဆိုမိသားစုနဲ့သွားတယ်ဆိုတော့အเจ้าညာကမကြညီးဦးဆိုတော့ဒီဒီကောင်ကအဖြစ်မဟုတ်ဘူးပေါ့မှာတာပေါ့เนาะနောက်တစ်ခုထပ်ပြီးတော့ဖတ်ကြည့်မယ်ကျွန်တော်ကတော့저는오늘디네형에게선물로받았습니다에게받았습니다အကူဆီကနေလက်ခံရရှိခဲ့တယ်เนาะ에게받았습니다ဆိုတာ말해ပြီးလဲဒီလူစီကနေလက်ခံရတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဘာလို့လဲ선물လက်ဆောင်ကို ကျွန်တော်ကဒီနေ့အကိုအစီကနေလက်ဆောင်ရခဲ့တယ်တဲ့ဒီစာပိုက်ထဲမှာဘာလို့ပြောထားလဲအကိုကဒီနေ့နော်အကိုကဒီနေ့ကျွန်တော်ပင်လယ်ပုံပေးခဲ့တယ်လို့ပြောထားတယ်ဆိုတော့ဒါမှန်နေတာပေါ့မှန်တယ်ဆိုတော့ကျမတို့ခဏလေးဒီကောင်ဖြစ်နိုင်တယ်ခဏထားထားလိုက်မယ်ဒါပေမဲ့ဟိုဆုံးအောင်တော့ဖတ်ကြည့်အောင်ပါမေးခွန်းကိုဟုတ်တယ်ဟုတ်နောက်တစ်ခုကြည့်ကြအောင်저는이번에바다로여행을갔습니다ဂျင်နာကဒီဒီချိန်မှာပင်လယ်ကိုခရီးသွားခဲ့တယ်တဲ့ ကျွန်တော်ဒီကြိမ်မှာပင်းလေးကိုခီးတွားခဲ့တယ်ဒီမှာဟောပြောထားလေကျွန်တော်လည်းအဲ့နေယာကိုတွားချင်တယ်ဆိုတာပဲပါတယ်ခီးတွားခဲ့တယ်ဆိုတာမပါဘူးဟုတ်တယ်ဟုတ်အဲ့တော့ဒီကောင်းကလဲမှာတာပေါ့เนาะနံပါတ်၄ရာပြောလေဟျောင်းဝန်ယှ행을가서အကူကခီးတွားပြီးတော့မိသားစုအတွက်လက်ဆောင်ကိုဝယ်တယ်ခါ줘게선물로삽니다အကူကခီးတွားပြီးတော့မိသားစုအတွက်လက်ဆောင်ဝယ်တယ်ဟုတ်လား तू ကဝယ်လာမဟုတ်ဘူးနော် तू ကခီးတွားပြီးတော့လှပတဲ့နေယာတွေတွေ့ရင်ပုံစွဲတာ तू အကူက ဟုတ်တယ်ဟုတ်ဒီတော့ DR နံပါတ်၄ရာလေအဖြေမဖြစ်နိုင်ဘူးဆိုတော့အဖြေကဘယ်လောက်ဖြည့်မလဲအဖြေကနံပါတ်၂ဖြစ်ပါတယ်ဟုတ်တယ်နော်အဖြေကနံပါတ်၂ဖြစ်ပါတယ်ကျွန်တော်ဒီနေ့အခုဇီယာနေလက်ဆောင်ရရလိုက်တယ်ပင်လဲပုံရရလိုက်တယ်လက်ဆောင်ရရလိုက်တယ်ဆိုတော့အဖြေဖြစ်ပါတယ်အဲ့တော့နောက်တစ်ပုဒ်ကြည့်ကြအောင်နောက်တစ်ပုဒ်ကကြာတော့လေခေါင်းစဉ်ဖတ်ကြည့်မယ်다음을읽고물음에답하십시오.아바로팻ပြီးတော့메고묘하고ဖြေ봐.아바로팻ပြီးတော့메고묘하고ဖြေ봐ဆိုတော့ဒါလေ 밥신 아니 사르바이 미국나 헛법고 짱이 아지지아 지난 주말에 친구들과 같이 야구장에 갔습니다 지난 주말에 삐결에 스네디링은 위롱가 친구들과 같이 땅에 지내 두루 등에 지면에 두고 등에 지면에 두 야구장에 갔습니다 베이스 볼거고도학교에어 집에서 텔레비전으로 에이마 디비네 야구로 본 적은 많았지만 베이스 볼고 본 적이 많아요. 찌푸라 쨍쨍 찌푸레 쨍쨍 찌푸레 쨍쨍 찌푸래본 적이 있어요. 찌푸래본 적이 많아요. 쨍쨍 찌푸래본 적은 많았지만 쨍쨍 찌케부베에 야구장에 간 것은 뒤로 미오베스버오쿠엥을 떠나게 나가러 처음이었습니다. 베스베오쿠엥을 떠나서 베스베오쿠엥에 그곳에서 엘이네야마 사람들이 정말 많았습니다. 에이니야마, 에이 베이스워커마 사람들이 정말 많았습니다. 루레야, 어떻게 하지에 루레야, 어떻게 하지에 우리는 경기를 보면서 아로리가 뺨리 모여오지 인에 치킨도 먹고 어째저레 사비로 함께 노래도 불렀습니다. 아두루, 또 치니레 소개 말해. 아로아, 빨리 모여집로째레 러가 사인에 또 치니레 소개자아래래 텔레비전으로경기를보는것보다 TV 네 byteArray 를찢다타꽌락가더재미있었습니다.뽑히러벼보가오마레.เนาะ꽌락가뽑히벼보가오마레.ဒီမှာ꽌락ပါတယ်ဆိုတော့메고마바핀믈래.꽌락냐오ဖြေ့ပါဆိုတဲ့메고 ም ဖြင်မှာပေါ့.ဟုတ်다호.메고 ም 팻지아오.가에들어갈알맞은말을고르십시오.기억.디가소린녀야마ဝင်ရောက်매အဖြူ유웨바တဲ့.가소린녀야베나마시다.အောက်ဆုံးမှာ ဒီနားလေးမှာဟုတ်တယ်ဟုတ်သူ့ဘေးနားမှာရှိလဲတီဗီကနေဘေးစပေါ်ပြန်မွေးကိုကြည်တာထက်ကွက်လပ်ကပို့ပြီးတော့ပြောစရာကောင်းတယ်ဆိုပြီးပေးထားတယ်အဲ့တော့ကွက်လပ်ဖြည့်ကြည့်ကြရအောင်주말에잠자는것이주말에스네드닝글ဝင်မှာဗောပိတ်ရက်မှာ잠다는것이8대အရာကပိတ်ရက်မှာ8တာကဒီမှာအသေးစိတ်ပြောရင်တော့누은거시ဆိုတာ대야ကလို့ဘာသာပြန်တာဗော 대야가고미마스가네어두촨미ပြောရင်다가로ပြော바레.애다가스니네드닝그리마애다가해려야므라.경기를해보는것이경기를하다라쉰떱이나.쉰떱네이찌다가쉰떱이찌면네가떠래가떠래눅네ပြော내라네사인쉰떱이찌면쉰떱이찌다경기를해보는것이아마동안자러친구집에가는것이등애지인고도와다가 တကယ်ကြီ <t ob SC I> <t ob ka> းအင်ကအင်ကိုသွ <t ob ka> ားတာကပိုပြောဖို့ကောင်းမလားနောက်တစ်ခုကရာခူးချငဲ서보는것이베스워퀸내마찌တဲ့하가ပို့ပြီးတော့ပြောဖို့ကောင်းမလား배하ပို့ပြောဖို့ကောင်းမလား TV 내찌다내서사ရင်퀸내도와찌다ပို့ပြောဖို့ကောင်းမှာပေါ့ဟုတ်တယ်ဟုတ်အဖြေက바ဖြစ်မလဲ넘버4ဖြစ်바래เนาะ가껏랏의아피야넘버4ဖြစ်바래나လဲမလားအဲ့ဆိုရင်နောက်메고들ခုထပ်ပြီး찌찌하အောင်디아종야베နောက်메고들ခု시띠데투라두바이마နှစ်ပုတ်소러이그레내영과같은거 အတောင်းရအောင်လည်းတူတာကိုရွေးခိုင်းတယ်အဲ့တော့မှန်တာမှားတာရွေးပေးရမှာပေါ့ဟုတ်တယ်နော်အဲ့တော့ဒီစာပိုင်းနဲ့တူတာကိုရွေးမယ်저는야구장에처음가봤습니다저는뜨너가야구장에디베이스볼퀸ကို쫌아가ပေါ့နော်ကျွန်တော်쫌아가တော့계산မရှိပါဘူး야구장에베이스볼퀸ကို처음가봤습니다ပထမအုံးဆုံးသွားဘူးလားခုမှရောက်ဘူးလားဘယ်လိုပြောလဲဒီမှာဒိုင်းရိတ်ဘာသာပြန်ရင်တော့ပထမအုံးဆုံးသွားဘူးတာပေါ့အလွယ်ပြောရင်တော့ခုမှရောက်ဘူးလား쫌아가လေ저는 야구장에베이스볼퀸을처음가봤습니다.쿠마야부라.야구장에서는음식을먹을수없습니다.야구장안에만아데.그리고베이스볼퀸네마음식을먹을수없습니다.싸싸루미야오.퀸네마싸싸루미야오.소인정말내내라고찌찌하고아저야데만.เนาะ.그리고 TV 네에챙챙찍혀부비매.뽀이퀸네하고도와지다라처옹미었습니다.알로별하에.에이아이더디니아만내다버. ဟုတ်တယ်ဟုတ်နံပါတ်၁ကမှန်နေတယ်နံပါတ်၂ကပြောတာကဇာတော့အစားအသောက်စားလို့မရအောင်ငါတို့တွေကြက်ကြော်လဲစားပြီးသချင်းတွေလဲစူခဲကြရတယ်လေတွင်တယ်မှာဟုတ်တယ်မလားအဲ့တော့ဒီကောင်းကနံပါတ်၁ကတော့မှားတာပေါ့နော်နံပါတ်၃ကိုကြည့်ကြည့်အောင်နံပါတ်၃ကတော့경기를본후에뺴뭐요찌비래나우뺴뭐요찌비래나우치킨먹으러갔습니다치킨을먹으러갔습니다짜죠사보도아ခဲလေအော်ပွဲပြီးသွားပြီ뺴뭐ပြီးသွားပြီကြက်ကြော်စားဖို့သွားတယ်တဲ့ဟုတ်လားသူတို့က 경기를보면서살아봐라.하더라.지인네살아.째쩌우.지인네살아.지삐로마살아로보여돼처자우디강가마라버.เนาะ.넘버4야구로보러온사람이디베이스볼을찌포라래두들이.디마러봐라เนาะ.찌포라래두들이가데.별로없었습니다.땡치우데.ป่วย라찌래두들이땡치우데.허우라.디니아마바빼타래. 아사람이정말많았습니다로빌하레.ဟုတ်တယ်ဟုတ်။လူတွေအများကြီးပဲလို့ပြောထားတယ်။နံပါတ်၄ရာလူတွေတိတ်မရှိဘူးလို့ပြောတော့မှားတယ်ဆိုတော့အဖြေကဘလောက်ဖြေရမလဲ။ဖြေရနံပါတ်၁ဖြေမှာပေါ့။အခုမှရောက်ဖူးတာဒါပထမဆုံးဥဆုံးမဲ။အဖြေကနံပါတ်၁ဖြစ်ပါတယ်။နောက်ဆုံးတစ်ပုဒ်ဆက်ပြီးတော့ဖတ်ကြည့်ကြအောင်။ဒီမှာလဲဖတ်ပြီးတော့မိကုံးမြောင်ကိုဖြေပါလို့ပဲရေးထားတယ်။ဒါဆိုရင်နောက်ထပ်မိကုံးနှစ်ခုလာနိုင်တယ်ဟုတ်တယ်နော်ជីជីအောင်။우리집고양이놔로အိမ်ကကြောင် နေ uh, ာ်မ ாரு ရင်အကြေ ro, ာင်းအမည်ကမီမီဖြစ်နေပါတယ်နာမည်အတေ a, no? ာ ja, ့မီမီလ ja, ို့ခေါ်ပါတယ်တို့ရင်အကြောင်းနာမည်ကမီမီဖြစ်ပါတယ်ယူကဲဝေါ်촌에ယူကဲဝေါ်၆ लाख အကြာကိုပြောတာနော်၆ लाख အကြာ촌에မတိုင်ခင်က၆ लाख အကြာမတိုင်ခင်ကဆိုတော့လွန်ခဲ့တဲ့၆ लाख ကလွန်ခဲ့တဲ့၆ लाख က쟤가퇴근해서즈마가영신ပြီးတော့영신ပြီးတော့퇴근해서영생비러집에돌아올때앵호변လာတဲ့အခါ 용승ပြီးတော့အင်္ကိုပြန်လာတဲ့အခါခီးတဲဆော့만났습니다.လမ်းမှာတွေ့ခဲ့တာ.ဒီကြောင့်လေးကို용승ပြီးတော့ပြန်လာတဲ့အခါမှာလမ်းမှာတွေ့ခဲ့တယ်တဲ့.그때미미는이아이러운가미미하리다리를다쳐서트라고단 야, 야하다레.철학마단야하다레.힘들어보였습니다.어보였습니다.뒤로튀어.힘들어보였습니다.오삐만နေတယ်나진နေတယ်လို့튀어တာပေါ့.나진နေတယ်လို့튀어ရပါတယ်. 그리고 빌어 배도 고픈 것 같았습니다. 바이레 산이렐로 퉁야바레. 저는 미미를 집으로 데려와서 쯔마가 미미고 앵고 콜라빌어. 저는 미미를 집으로 데려와서 밥을 주고 터미네이에케레 밥을 주고 약도 발라주었습니다. 세이레 렌베케레. 처음에 미미는 사바이마 미미가 저한테 쯔노쯔고 쯔마쯔고 가까이오지않았습니다.안아오면안아오.เนาะ가까이오지않아요블루똥네안아오면안아오လို့ပြော다가까이오지않았습니다.안아고못하겠어봐우되.하지만이제는다음에앞으로꽌럿펴내봐비.아싸바이마러총메아싸바이마러메미야주마씨의안아오못하우다음에앞으로꽌럿펴내비되.소러메군고펴지야오.다가러사바이팻러삐도아라버เนาะ.메군펴지지면메군가가 ပြထားတယ်ဒီကားကွက်လက်ထဲဝင်ရောက်မဲ့ဟာရွေးအကဗမာရှိလဲနောက်ဆုံးမှာရှိတယ်ဟုတ်တာဟုတ်ကားရဲ့ရှေ့မှာပါရှိလဲအစားပိုင်းမှာမိမိရကျမနားအောင်မလာဘူးဒါပေမဲ့အခုတော့ကွက်လက်ဖြစ်တယ်ဆိုတော့ကြည့်ကြည့်အောင်တွေ့က밥을잘먹습니다.텀이고강사တယ်။အော်စားစားတယ်ပေါ့။နော်텀이고강사တယ်။ဒါပေမဲ့အခုတော့텀င်းသကောင်းစားရလို့ဖြေရမလား။ဒါပေမဲ့အခုတော့နမေအစ်ရသွားပြီ။새이름이생겼습니다.နမေအစ်ပေါ်ထွက်လာပြီဆိုတော့နမေအစ် 야와비로ပြေ Or, ာနံเบအစ်တစ်ရရသွားပြီလို့ပြောလာမလားနောက်ပြီးတော့집으로돌아갔습니다အိမ်ပြန်သွားပြီအိမ်ပြန်သွားပြီလို့ပြောမလား미미야다음에ခုတော့미미야အိမ်ပြန်သွားပြီလို့ပြောမလား좋아있는것을좋아합니다주안에시내하오이따ဆိုတာ싫다고ပြောတာ주안에싫다고좋아합니다짜이နှက်တတ်ပါတယ်လို့ပြောမလားဆိုတော့아피야어딘더서바피မလဲအ사바이မှာတော့미미야주안아မလာ우다음에အခုတော့ ကျမနဲ့နေရတာကိုကြိုက်သွားပြီဆိုတော့နံပါတ်၄ကိုရွေးပေးရမှာပေါ့။ဖြေရနံပါတ်၄ဖြစ်ပါတယ်။နောက်တစ်ပုဒ်ရှိသေးတယ်။ကြည့်ကြည့်အောင်။ E 글의내용과같은것을고르십시오.디사바이의아장야네투다우를쥐와래။ဟုတ်ပြီ။အဲဆိုတော့투다우ကိုရွေးပေးရမှာပေါ့။ကြည့်ကြည့်မယ်နော်။저는다친고양이를도와주었습니다.ကျမကလေဒဏ်ရာရထားတဲ့다친고양이를짜옹ကို 도와졌습니다.꾸닙이라봐라.주마가단야녀리레창리를꾸닙이태레.어 oh, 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 okay, to okay. so like like, ,ဟုတ်다불라.단야레창을꾸닙이베레서라.다호떼.넘어1찍지자요.저는6달전에고양이를샀습니다.저는주마리6달전에룽게레6라가창고웨게레.웨게레로벼어.웨게레로벼어모호떼우.호떼나.쿠나라바레창고두란가니키데서만났습니다.리마리.키데서만났습니다.벼어.나르쿠가

အစကလေးအဆောင်နဲ့ရင်းနေတယ်ဆိုဒီစာပိုက်ကမှ봐ပြောထားလေ။ចောင်းကအစပိုင်းတော့ငားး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  친구에게선물합니다.동행친구를래송베레.아이러에게소레자가롱가타카틀리마시고로데이베야비.타카틀리마시마로데이베야바레.디니아마로시고소레데이베ဖြစ်ပါれ.တငယ်ချင်းကိုလက်ဆောင်ပေးတယ်။နော်။တငယ်ချင်းကိုလက်ဆောင်ပေးတယ်.친구에게선물합니다.처음이었습니다. တော်မြည်었습니다들아ကပထမဦးဆုံးအမေးဆိုတာအခုမှလှုပ်ဖူတာပေါ့မြမပါဆိုရင်တော့အခုမှနဲ့ပုံတော့တာအခုမှရောက်ဖူတာအခုမှစာဘူးတာအဲ့တော့ကိုရီယာမှာကျတော့ပထမဦးဆုံးဖြစ်ပါတယ်ဆိုတဲ့အဲဒုံတော့တယ်ဒါလေးအတွဲလိုက်ຈັດထားမယ်နော်ဂျီဘရို데려와서데려와서 collar လဲဆိုတဲ့အသေးပဲဖြစ်ပါတယ်ဂျီဘရို데려와서အင်္ဂို collar ပြီးတော့ဒါလေးဒါလေးတွေလည်းအသေးစိတ်အတွဲလိုက်ຈັດထားပါအောင်နော်အဲ့ဆိုနောက်တင်ဆက်စာမှပြန်ဆောင်ကြမယ် ဟုတ်ကဲ့အားလုံးပို့ပြီးတော့မှတ်မိသွားအောင်လေ့ကျင့်ခန်းလေးတွေလည်းထပ်ပြီးလုပ်ပေးကြပါအောင်နော်လေ့ကျင့်ခန်းက2မျိုးရှိမှာပေါ့နားထောင်မှုမိခွန်းလေးဆိုရင်အတန်ဖိုင်နေနားထောင်ပြီးတော့ကိုးတရားလိုလိုက်ပြောကြည့်မယ်ပြီးတော့အတန်ဖိုင်နေနားထောင်ပြီးတော့ဗမာလိုနောက်တစ်ခေါက်လိုက်ပြောကြည့်မယ်ပြီးတော့အရေးကြီးတဲ့စကားလုံးတွေနောက်ပြီးတော့ဝါဟာရလေ့ကျင့်ခန်းလေးတွေကျမတို့ထုတ်ပေးထားတာရှိတယ်ဟုတ်အဲ့ဒါတွေကိုလည်း၅ခေါက်စီလောက်ဖတ်ပြီးတော့အဒီနေ့ရဲ့စာလေးလ िला မှုကိုအဆုံးသတ်လိုက်ရအောင်နောက်ပြီးတော့ကျမတို့အဖက်မိခွန်းလေးဆိုလဲအတိုင်းပဲ မေခွန်ပု္ပ္စာတွေရှိရမလားပု္ပ္စာတွေကိုရီးယားလို2ခေါက်စီလောက်ဖတ်ပြီးတော့ယဉ်မြန်မာလို2ခေါက်စီလောက်ပြောနောက်ပြီးသွားတဲ့ခါကျရင်အရေးကြီးတဲ့စကားလုံးအနည်းငယ်ဝါဒါလေးရှင်းခန်းတွေကို9ခေါက်စီလောက်ထပ်ပြီးတော့ဖတ်ပေါ့เนาะအလုံးမဲ့အာအမှတ်ကောင်းကောင်းနဲ့အအောင်ကြပါစေဂျေစုတင်ပါတယ်